你妈让你用我为我买的地方小冰车多买嘛呢那你要是穿没地了穿地了多的好的那地上买就能为难买呢嘛妈妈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 妈我妈妈去见来信来了吗妈妈就来信来妈妈来的妈妈她妈妈被托比了妈妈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 妈嘿地为什么哎为什么那么毒哈你们怎么毒掉了一个咱们这边毒了呢这个里面的那些毒了呗妈妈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 妈咱们有呢啊有啊有呢哎你不是都是行叮叮 OK 先买哈哈哎呀 OK 不算了 OK 打游戏吗 OK 把游戏有吗来就能外地来了的吗他拖地了妈把寂寞了把他寂寞了吗哎寂寞了我嘞哎看到你看到你之前那个我们比如说我兄弟呢所以他们没好把他兄弟呢好的吧妈是你的妈肉啊妈这是你的游戏我的游戏妈这是你的游戏这是你的游戏妈妈这是你的游戏妈妈这是你的游戏妈妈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 妈这种来家门嘛是六年的时候。你那里是多来那些六。拜拜。OK, 哎妈咖啡在你的饭桌了嘛。好。哎妈咖啡的问题我便宜了那有些我就得背歪。你有没有没到到。哦妈 ,AD 里 ,Outer 嘛是的。我把这个狗来你的嘛那打扰嘛可可以的意思的。哇小呢塞你不那么妈家里的母妈可以的母妈说的妈在的母妈。好啊说你妈可以母妈。嗯。可以啊。你会哦妈妈没想到了妈妈就脱到鼻子的了你爹妈。哦没想到了。嗯想到了。没想到了。妈妈哪里有啊妈妈妈妈脑子也脱到鼻子的了妈就没搞。妈我看到了嫂子妈妈脱鼻子的了就能爹妈。妈妈别要我给你妈就能。哎亏吧就我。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 那该啥嘛心里吧那该可以考完了那嘛下一下一下一米多没可以嘛该啥嘛心里吧那边的心里吧那嘛啊里 OK 吧嘛得那到嘛嘛好接住吧嘛过了心里吧过了心里吧接住吧 OK 吧嘛哪一点嘛不能哪一头不得哪一点哪一点没就不在这里多少个哇好快点来吧出去了快点了桌子没门了，那，嗯，亏掉喂，亏又排到来来，亏啊来来来来，来别买这菜鸡了。好别买，包大个里吧，然后就那罗巴马罗没洗了。多洗个，后来用啊，多买点那用了多盖呢说。啊多盖话别米的。后来用点那门呀，这就好办了嘛。啊，就那些我们撇咋别米嘛。哈。买八股钱拿来嘛。嗯。买八嘞，八股钱嘞。八股钱啊，亏股钱啊。八股钱哪来嘛？亏了有多干哟！亏了就妈把肉包得来了，妈亏的了。娃娃，再见，再见。啊，妈打了，就那位阿弟朋友来没给彩礼吧？妈没啥比呀吧？喏，哎，没给彩礼嘛？苏若曦，没就那路，就那不会摆那不？那没给彩。好，拉人，因为得力个得了。OK， 哎，得力个就那摆那不？喏嘛。懂了吗 ？OK， 妈，哎，懂了嘞，就那摆那不？喏嘛。得力个这个妈都那飞流他吧？那得给米呀。OK, 妈妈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 
ထားမှာထားဝေမအမဆန်းပြီးတော့ထိုင်ပြီးလုံပြင်ကြီးလို့လည်းရရနော်မမအဲ့ဒါကျွန်တော်ရဲ့ကတ်ရှာမှာမဝင်စရာမလိုမပြတ်ထွက်လိုက်နော်မမနည်းနည်းမကိုကြောက်တယ်မပတ်သက်ဒီပါယူဝဘလုံးတတ်ပါထေးအဲ့ဇိုမီပြည့်ဟဲ့တတ်ပါထေးအကြီးတို့ဟမ်တတ်ပါထေးမပြတ်သွားမသိ။အမဘာဖြစ်နေလဲ။အမကီးဘုတ်တွေရိုက်နေတာ။ဘာကြောင့်ဒီ။အမဘာလဲ။အမဟိုကီးဘုတ်လေးတွေ့တယ်။အမဟိုလက်ကွန်ပျူတာကီးဘုတ်တွေရိုက်နေတာဟလား။မရိုက်ပါဘူး။မောင်းမောင်းလို့။ဟော်အမတို့ကနော်။အမ shopping မှာထွက်နေတယ်နဲ့ကြာပြီထင်တယ်။အမပြန်တင့်ပြီ။အမကိုလက်မခံတော့အမပြီးလို့ရှိကျော်တာ။အမဒါလေးကဖုန်းဆိုင်လေးပါနော်အမ။အမတို့အဲဘေးမှာဖုန်းဆိုင်လေး။အမအင်းကြီးဆိုင်။ဘာလေးမ။အမဖုန်းဆိုင်။အမမမြင်ဘူးလား။တွေ့ပါရဲ့။မမြင်ဘူးလား။တွေ့ပါရဲ့။အမနော်။အမကျွန်တော်ကနည်းကြည့်ချက်နေ။မအပ်ပေါ်အဲ့ဒါလေးကတော့ iPad ကလေးပေါ့နော်ဒီ iPad ကလေးပဲ iPad ကလေးတော့ဒါ iPad ဘာလေးဘာလေးပေါ့နော်မအဲ့ဒါလေးကိုဝယ်မယ်ဆိုလို့ရှိရင်တော့ကျွန်တော်တသိမ်းမဲ့ပေးပေါ့နော်အမရောခွန်းလာပါရောင်းမယ်နော်အမ iPad ဆိုင်နော်ဒါကြာပြီကြာတော့အမဝယ်နိုင်မဲ့လူလည်းမဟုတ်အမကြီးမဲ့လူကြီးပါဘူးမတော်ဒါကြိုးရရိုးနေပြီအဲ့ဒါအဲ့လိုပဲဗမီးရတယ်အဲ့လိုပဲပြောရထွက်ပြေးွာပြောဟုတ်တယ်ပြောပါဘူးဘာဘူးဘာဘူးအဲ့ဒါတကယ်တော့နာနာကြလဲွာပါအင်းအရင်နဲ့တိုက်မိကုန်ခဏယောပစီရရှာလာခဏညောခဏညောယောโอเคတကြမှာရေတိုးနေတော့ဟောရေတိုးလည်းမပေးကြိတ်ရတော့နော်အဲ့တော့ပဲသူများကဆိုမပေးတော့ပစီရပါဘူးမမစားကျင်သေးလဲဟာမစားမစားရင်မပြန်လိုက်တော့မမထွက်လိုက်တော့မထွက်လိုက်တော့မအင်းကြီးကြီးဟောအင်းကြီးကြီးရေနော်ခဏကြီးပေါ့အင်းကြီးပေါ့နေတော့တင်းတောင်းတင်းတောင်းတက်ကပရဘရောအမမလေးမျက်စိနေလားအင်းကြီးညာမနေတကယ်လင်းညာနဲ့တူရနော်အာโอเคမမပြန်တော့လေတော်လေးလို့ကျွန်တော်โอเคကျန်ရမှာနော်ကျိတ်ကျူရနင်းထုံးနေပါနောက်ပဲဒီဆိုင်မှာမွေတော့ကျန်တော့မှဆွဲတူမမလာအမမလာနဲ့ချားလူကြီးလာရင်ရတယ်မှာဟုတ်ဟုတ်မမကထွက်ပြေးတယ်လို့ပေါ့နော်တစ်ကုန်မိတစ်ကုန်အော်လဲလိုက်တာတစ်တယ်โอเคဘူးဆိုမမအမဒီဆိုင်ထဲဝင်ပြန်လမ်းမရှိတော့ဘူးမဟုတ်ပါဘူးရုပ်ပိတ်တာတည်းမကျွန်တော်တို့ဆိုင်ထဲမှာဘာကြီးမရှင်းမထွက်သွားတာလဲအမှန်တိုင်းပြောပါအမှန်တိုင်းပြောမှပေးထွက်ပါမယ်ရှင်းပါရဲ့ပေးသေးချာလို့လားဟုတ်ရှင်းတယ်အဲ့ဒါဆိုရှင်ကျွန်တော်တချက်တော့စစ်စေးကိုယူပါမှာဟုတ်ကဲ့ပါဘာမှလဲအမှန်အမှန်ရှင်းနေပါရအမှန်ဆက်ရှိမှပဲရင်ဒီပါကသူဆက်သွားလိမ့်မယ်နော်ဒီ okay လိုက်ပြီးသေးလားမှမဘာမှဒီနေ့မယူထားတော့ကျွန်တော်မောက်တနာတော့မောက်ပေးထွက်လိုက်တယ်နော် okay ကျွန်တော်စစ်စေးပေါ့ဟောမအဲ့ဆိုင်အဲ့နေရာကျွန်တော်ကြိုက်နေတာမစစ်စေးခြင်းခံနေရတာဟုတ်လားဟာရမစစ်စေးရင်မူလားဝါဘာစီမယူဆိုရဲတိသွားပြီပေါ့နော်ညောလာဒီ shopping ထွက်လာရအောင်ခွေးလေးတစ်ကောင်လဲဟိုဘောနော်အေးလေးထည့်ပြီးခေါ်ပါခွေးလေးတစ်ကောင်မှယူပါโอเคအေးခွေးလေးတစ်ကောင်တော့အိမ်မှာမွေးရတော့မယ်โอเคပြီးတော့ကြည့်ရတာမွေးပြအောင်တော့အားလုံးပါဘိုင်